မောင်ရင်းမြို့မှာပြုလုပ်ဖို့ရှိတဲ့လူငယ်ဘတ်စုံဖွံ့ဖြိုးရေးဖွဲ့တော်မှနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့တက္ကသိုလ်ကျောင်းသားလူငယ်တွေစာပေဆွေးနွေးပွဲကိုထည့်သွင်းပြုလုပ်သွားမှာဖြစ်ပါတယ်အခုလိုထက်သွင်းမှုလှုပ်ဆောင်ရတာဒေါ်ဆန်းစုကြည်ရဲ့ဆန္ဒကြောင့်ပြုလုပ်ပေးတာဖြစ်ပြီးမန္တလေးမြို့ပတ်ဝန်းကျင်တက္ကသိုလ်တွေကကျောင်းသူကျောင်းသား20နဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ဘုရားနော်ပူကြတဲ့အစီအစဉ်တစ်ခုကျွန်တော်တို့လာပါတယ်ကျွန်တော်ပထမအစီအွေမှာတော့မပါခဲ့ပါဘူးဘုရားအစီအစဉ်ဇင်ကမပါခဲ့တာဖြစ်ရှိပါတယ်အဲဒါပါလဲဆိုတော့နိုင်ငံတော်ကြီးအတိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နဲ့လူငယ်များစာပေဆွေးနွေးပွဲဖြစ်ပါတယ်အဲတော့ကျွန်တော်တို့ကမန္တလေးမှာဒီလူငယ်ဘက်ဆိုပုတ်ပွေးပွဲတော့ကျင်းပဖို့ကျွန်တော်စီစဉ်ပြီးနဲ့ပြီးတဲ့ကာလမှာပဲနိုင်ငံတော်ကြီးတိုင်ပင်ခံပုဂ္ဂိုလ်နဲ့အဲတွေ့ဆုံတဲ့အခါမှာလူငယ်များသူတို့ចောင်းသားလူငယ်များနဲ့စာပေအကြောင်းကိုအကားပြောချင်တယ်စကားဝိုင်းဖွဲ့ချင်တယ်ပြောပါတယ်ကျွန်တော်တို့ကအခုအန်လေးမှာကျင်းပမယ်လူငယ်ဘက်ဆိုပုတ်ပွေးပွဲတော့မှာဆိုရင်တိုင်ပင်ခံပုဂ္ဂိုလ်အနေနဲ့အဲ့ဒီစီစဉ်တရက်နဲ့ပါကျွန်တော်တို့ပါဝင်မယ်ဆိုရင်ကျွန်တော်တို့ရဲ့ပွဲတော်ဒီလည်းပဲပို့ပြီးတော့အင်္ဂနနာပြည့်ပြည့်စုံစုံဖြစ်သွားမယ်။တမင်ငယ်ပုဂ္ဂိုလ်ရဲ့ဆန္ဒလည်းပဲပြီးမြောက်မယ်လို့ကျွန်တော်တို့အကြံပြုပါရစေ။လူငယ်ဘတ်စုံဖွံ့ဖြိုးရေးပွဲတော်ကျင်းပနိုင်မှုဒုတိယအကြိမ်ညှိနှိုင်းဆွေးနွေးပွဲကိုဇူလိုင်လ24ရက်နေ့ကပြုလုပ်ခဲ့ပြီးစာပေဆွေးနွေးပွဲပြုလုပ်သွားဖို့ရှိတယ်လို့ထုတ်ပြန်ခဲ့တာပါ။အခုလိုဆွေးနွေးပွဲကျင်းပတဲ့အတွက်လူငယ်တွေအနေနဲ့စာပေဖတ်ရှုအားကောင်းတယ်ဆိုတာကိုသိရှိသွားစေမှာဖြစ်ပြီးဆွေးနွေးမဲ့လူငယ်20ကိုလည်းရွေးချယ်ထားပြီးဖြစ်ပါတယ်။ကျွန်တော်အခုဆွေးနွေးပွဲအနေနဲ့ကျွန်တော်တို့စာပေနဲ့ပတ်သက်တဲ့အချက်ကျွန်တော်2ချက်ပြရပါမယ်။တိချက်လူငယ်တွေစာမပတ်ဘူးလို့ပြောနေကြတာဒီလုံးဝဥတုမှန်တယ်စကားတော့မဟုတ်ဘူးဆိုတာကိုဒီလူငယ်တွေနဲ့ဆွေးနွေးဝိုင်းကျင်းပပြီးလို့ရှိရင်အများပြီးသွားလိမ့်မယ်ဆိုတဲ့အချက်တစ်ချက်ပါပါတယ်နောက်တစ်ခုကတော့မန္တလေးမြို့ကလူငယ်တွေစာပတ်တယ်ဆိုတဲ့အကြောင်းကိုဒီကျွန်တော်နိုင်ငံကပြီးသွားပါလိမ့်မယ်ဆိုတဲ့အချက်ပေါ့နော်အဲ့ဒါကျွန်တော်တကယ်အဲဝင်းတာဟန်သာဝင်းတာအရာဟန်သာမိတဲ့အတွက်ကျွန်တော်ပြောခြင်းဖြစ်ပါတယ်ဒေါ်ဆန်းစုကြည်နဲ့စာပေအကြောင်းအရာတွေဆွေးနွေးဖို့လူရဲချေတဲ့အပေါ်မှာပွင့်လင်းမြင့်တာမှုမရှိဘူးလို့လည်းတက္ကသိုလ်ကျောင်းသားသမဂ္ဂတွေကဝေဖန်မှုတွေရှိနေတာလည်းဖြစ်ပါရယ်ခင်ဗျာ